ွေတိုင်းဒေသကြီးတရင်မျိုး၌ပြည်ချောင်းရင်းနှင့်ပြည်သူဆက်ဆံရေးဦးစီးဌာနနှင့်စားသုံးသူရေးရာဦးစီးဌာနတို့ပူးပေါင်းဆောင်ရွက်သည့်စားသုံးသူရေးရာအသိပညာပေးတော်လှန်ဆောင်ရွက်ခြင်းကိုမတ်လ10ရက်နေ့နေ့ဆင်နိုင်းကပြည်ချောင်းရင်းနှင့်ပြည်သူဆက်ဆံရေးဦးစီးဌာနခရင်ပြည်သူစာကြီးတိုင်း Community Center ခမာ၌ဆောင်ရွက်ရာပြည်ချောင်းရင်းနှင့်ပြည်သူဆက်ဆံရေးဦးစီးဌာနဦးစီးရာရှိဦးဆောင်ဝန်ထွန်းနှင့်စားသုံးသူရေးရာဦးစီးဌာနမြို့နယ်တာဝန်ခံဦးဝင်းမျိုးတို့ကစားသုံးသူကာကွယ်ရေးဥပဒေမှာပါရှိတဲ့စားသုံးသူကာကွယ်ရေးဆိုတဲ့အဓိပ္ပာယ်နဲ့စားသုံးသူဆိုတဲ့အဓိပ္ပာယ်တို့ကိုယခုလိုဆွေးနွေးခဲ့ပါတယ်။စားသုံးသူကာကွယ်ရေးဥပဒေမှာပါရှိတဲ့စားသုံးသူကာကွယ်ရေးဆိုတဲ့အဓိပ္ပာယ်နဲ့စားသုံးသူဆိုတဲ့အဓိပ္ပာယ်တွေကိုရှင်းပြပေးပါဦး။ဟုတ်ကဲ့ပါခင်ဗျာ။စားသုံးသူကာကွယ်ရေးဥပဒေမှာပါရှိတဲ့စားသုံးသူကာကွယ်ရေးဆိုတာဥပဒေသို့မဟုတ်ဝေဆောင်မှုနဲ့ဆက်လျင်းပြီးစားသုံးသူရဲ့အခွင့်အရေးနဲ့ကျိုးစီးပွားကိုကာကွယ်ပေးခြင်းနဲ့စားသုံးသူနဲ့စီးပွားရေးလုပ်ငန်းရှင်တို့အကြားကော်မရှင်နဲ့ကော်မတီအစည်းအဝေးတို့မှာတတ်မှတ်ဆောင်ရွက်ပေးတဲ့ပြည့်မြတ်တမှုရှိတဲ့လုပ်ငန်းတွေကိုဆွေးနွေးဖြစ်ပါတယ်ခင်ဗျာ။စားသုံးသူဆိုတဲ့ဟာတော့တို့ကုန်စည်သို့မဟုတ်ဝေဆောင်မှုကိုကုန်ကွယ်ရောင်းဝယ်မှုပြုရန်ဒါမှမဟုတ်အသိမိုးဝမ်းကြောင်းရမဟုတ်ပေတဲ့ကိုယ်တိုင်သုံးဆမှုတို့တော့ကောင်းအခြားသူများတို့တော့ကောင်းရည်ရွယ်ပြီးတော့ဝယ်ယူခြင်းအသုံးပြုခြင်းကကုန်စည်ချင်းကားကြီးပြုလုပ်သူများကိုပိတ်ကမ်းထားမှတ်ခြင်းခံရတော့ကိုဆွေးနွေးဖြစ်ပါတယ်ခင်ဗျာ။သုံးသူကဝေးဥပဒေနဲ့ရည်ရွယ်ချက်တွေကိုလည်းရှင်းလင်းပြောပြပေးပါဦး။ဟုတ်ကဲ့ပါခင်ဗျာ။စားသုံးသူကဝေးဥပဒေမှာပါတဲ့ကဝေးဥပဒေရဲ့ရည်ရွယ်ချက်ကတော့ရှင်းရှင်းရှိပါတယ်ခင်ဗျာ။အဲ့ဒီချက်ကတော့စားသုံးသူအခွင့်အရေးကိုအပြည့်အဝရရှိနိုင်တယ်ပေါ့။အဲ့ဒီချက်ကတော့စားသုံးသူအခွင့်အရေးနဲ့ဆက်လျင်း၍အသိပညာပေးလုပ်ငန်းများကျယ်ကျယ်ပြန့်ပြန့်ဆောင်ရွက်နိုင်တယ်ပေါ့။နောက်တစ်ချက်ကတော့စားသုံးသူအခွင့်အရေးနဲ့ဆက်လျင်း၍တိကျမှန်ကန်ရှင်းလင်းပြီးအချက်လက်များပြန်ဝင်တည်သွင်းခြင်းကိုဆောင်ရွက်နိုင်ခြင်းဖြစ်ပါတယ်။ဘယ်လေးရောအသုံးသူများဘေးအန္တရာယ်ကင်းရှိရေးအမှားရေးစိတ်ကျဉ်းမှုရရှိရေးတို့အတွက်အာမတ်တန်ချက်ပေးနိုင်တဲ့အရေးအသွေးမြင်မာတဲ့ကုန်စည်သို့မဟုတ်ဝေဆောင်မှုများကိုပေါ်ဆောင်ဖြည့်ဆည်းပေးနိုင်ခြင်းရယ်။နောက်နံပါတ်5ကတော့စားသုံးသူတော်ဝင်နဲ့ဆက်လင်းနဲ့စီဝါရေးလုပ်ငန်းရှင်ဘက်မှလည်းဥပဒေနဲ့အညီပြောင်းပြန်ဖို့။နံပါတ်6အသုံးသူတို့ကိုဘေးအန္တရာယ်ကင်းရှိမှုရှိသောကုန်စည်သို့မဟုတ်ဝေဆောင်မှုနဲ့ဆက်လင်း၍သုံးဆရှိတော်ဖြစ်ပေါ်လာသောနေနာဆုံးရှုံးမှုများကိုကာကွယ်ပေးရန်နောက်နံပါတ်5ကတော့အသုံးသူကာဝေးဆိုင်ရာအသိအဖွဲ့များပေါ်ပေါက်လာသည့်နှင့်စီမံဆောင်ရွက်မှုများထိန်းချုပ်မှုများဆောင်ရွက်ပေးနိုင်ရန်လည်းရေးအဖွဲ့ကြီးများအသုံးခိုင်ပါစေရန်အတွက်အကြံအလှန်ပူးပေါင်းမှုကြီးဆောင်ရွက်ပေးစေနိုင်ပါနောက်နံပါတ်8နောက်ဆုံးအချက်အနေကတော့အသုံးသူတို့ကိုဘေးအန္တရာယ်ဖြစ်စေသောကုန်စည်သို့မဟုတ်ဝေဆောင်မှုနှင့်ဆက်လျင်း၍အမြန်ဆုံးအရေးယူဆောင်ရွက်မှုများလုံးဆောင်ပေးနိုင်ရန်ဆိုတဲ့ရည်ရွယ်ချက်ဖြစ်ပါတယ်ဒီတင်းကိုတရိတ်ခရိုင်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနကရေကူးပေးဖို့တာဖြစ်ပါတယ်ရှင်။